ဒီနေ့ပြောပြမှာကတော့ဆိုကလုံးအတွက်ဒီပါတယ်နောက်မကြနဲ့ don't be late don't be late နောက်မကြပါနဲ့ဒါကိုစပိန်လူပြောမယ်ဆိုရင်တော့ no llegues tarde no llegues tarde don't be late နောက်မကြပါနဲ့ကွာ no llegues tardeNo llegues tarde. ဒီစကားလုံးသွဲလေးကတော့ရင်းနှီးတဲ့မိတ်ဆွေတငယ်ချင်းတွေကြားမှာပြောနေကြဖြစ်ပါတယ်။ Don't be mad. မယူဆမှန်းနဲ့ကွာ။အသေးပဲမရှိတာတွေမလုံဆမ်းမှန်းနဲ့။ဒါကိုပြောမယ်ဆိုရင်တော့ No there no has. No there's and no has. No there no has. Don't be mad. အသေးပဲမရှိတာတွေမလုံတင်တာမလုံဆမ်းမှန်းနဲ့။ No there and no has.No te enojas. No te enojas. Sí, te me llaman, ¿no? Don't give up. Pero luego me lo dice así, la salud, ¿no? Don't give up. Sí, te me llaman, la opiome suyen. No te rindas. No te rindas. Don't give up. Pero luego me lo dice así, la salud, ¿no? No te rindas. Don't give up. No te rindas. Lo dice así, la salud, ¿no?Nodes drindas. Nodes drindas. Don't go. ဒီစကားလုံးကြတော့မသွားပါနဲ့ပေါ့နော်။သွားပါနဲ့ကွာ။အဲ့ဒါကိုပြောမစင်တော့ Nodes bajas. Don't go. Nodes bajas. Nodes bajas. Don't go. သွားမနေပါနဲ့ကွာပေါ့။တကယ်ချင်းတရားသတိပေးတော့ပေါ့။ Nodes bajas. Nodes bajas.No mientas, don't lie. မညာပါနဲ့ကွာပေါ့ No mient, don't lie. မလိမ်ပါနဲ့ပေါ့မဟုတ်တာမပြောပါနဲ့ No mientas, no mientas, don't lie. No mientas, no mientas. မလုံနဲ့ Don't move. ဒီလိုလှုပ်လှိုင်တခုဖြစ်သွားနိုင်တယ်ပေါ့နော် Don't move. No te muestras, no te muestras.No te muestras, don't move. မလုံလိုက်ပါနဲ့။ဒါကိုပြောမယ်ဆိုရင် No te muestras. No te muestras. ဒီတစ်ခေါက်စလုံးအတွေ့အလျော်တော့စိတ်မပူပါနဲ့အဆင်ပြေမယ်ပေါ့နော်။ Don't worry. ဒါကိုစပိန်လိုပြောမယ်ဆိုရင် No te preocupas. No te preocupas. Don't worry. မစိုးရိမ်ပါနဲ့အဆင်ပြေသွားမှာပေါ့နော်။No te preocupas. No te preocupas. ကယူဆိုင်ပါလို့ပြောရဆင်းတော့ Be careful. ဒါလေးကိုစပိန်လိုပြောမှဆိုရင် Tranquilidad. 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 Be careful. နော်။စားစားကယူဆိုင်ပါကွာ Tranquilidad. Tranquilidad. အားလုံးတောင်းစပြူတာပေါ့ကြောရှင်ပါစီပြားပေါ့နော် Be happy ပေါ့ဒါကိုပြောမှဆိုရင် Self feliz.Ser feliz. Ser feliz. Be happy. ကျော်ရှင်ပါစေပေါ့။စမ်းသပ်ပြုတာပေါ့တော့။ Ser feliz. Ser feliz. Be happy. Ser feliz. နောက် call me ပေါ့။ဒီနေ့တော့ငါ့ကိုလည်းခေါ်ပါဦး။ဒါမှမဟုတ်ဖုန်းပြန်ခေါ်ပါဦးစသဖြင့်အချက်ပြီးတင်ကြပြောတဲ့စကားပေါ့နော်။ဒါကူပြောမယ်ဆိုရင်ဂျမားမဲကျမမဲ call me ပြန်ခေါ်ပါဦးမော်နော်ကျမမဲကျမမဲဒါလေးစကြည့်ပါဦး check it out အဲ့ဒါကိုပြောမယ်ဆိုရင် actually when we start so actually when we start so check it out ဒါလေးစမ်းကြည့်ပါဦးစစ်စစ်ကြည့်ပါဦးကြည့်ကြည့်ပါဦးမော်နော် actually when we start so actually when we start so ဒီဘက်ကိုကြွားပါဦးနော်ဒီလိုပါအောင်ဆိုရင်ခမ်းရည်ဒီဟာလေးပြောမယ်ဆိုရင် when aki when aki when aki ခမ်းရည်ဒီလိုပါဒီဘက်ကိုကြွားပါဒီဘက်မှာအဆင်ပြေတယ်အစားအပြည့်မှာအဲ့ဒါကိုပြောတော့ when aki when aki ဒီဘက်ကိုလာပါပေါ့အဲ့ဒါ coming ကိုကြွားပါပေါ့အဲ့လိုပြောမယ်ဆိုရင် adelante adelante ဒီဘက်ကြွားပါပေါ့နော် coming adelanteယခုဒီကောင်ပေါ်ပြခဲ့တာရောစကလုံးနှလုံးသုံးလုံးပါပြီးတော့
ရောင်နေတယောက်ဆက်သွဲတဲ့နေရာမှာကျူးရှိစေဖို့သွားနေမလာနဲ့စတဲ့ဖြင့်နောက်မကြနဲ့ကြော်ရှင်ပါစေစတဲ့ဖြင့်မစိုးရိမ်ပါနဲ့အဆင်ပြေတော့မှာပါစတဲ့ဖြင့်လာကြပါဦးငှောက်ပြန်ခေါ်ဦးစတဲ့ဖြင့်စကလုံးတူလေးပြင်မဲ့ဒါလေးကိုကောင်းစွာအသုံးချလို့ရှိရင်စပိန်စကားပြောဦးကျွမ်းကျွမ်းကျင်သုံးနိုင်တဲ့သူတလောက်လိုပဲပြောစုနိုင်မှာဖြစ်ပါလိမ့်